အခုသင်ခန်းစာက adjective degree ဆိုတဲ့အကြောင်းပဲဖြစ်ပါတယ်ဆိုတော့ adjective degree ဆိုတာကနာမဝိသေသနရဲ့ဆိုတော့ degree ပြောင်းလဲပုံပေါ့နော်အဲ့တော့နာမဝိသေသနဆိုတာကနာမ်ကိုအထူးပြုတာပေါ့နာမ်ကိုပို့ပြီးတော့ထူးခြားအောင်လုပ်တယ်ဆိုတာဆရာရှေ့မှာလည်းပို့ချပြီးပါပြီအဲ့တခါနာမဝိသေသနကိုမှအစစ်စစ်ထပ်ခွဲပါတယ်အဲ့တော့ကျွန်တော်စဉ်းစားကြည့်အောင်အရင်ဆုံးဗမာလိုအရင်ဆုံးစဉ်းစားကြည့်အောင်နော်မတ်နီဆိုတာကကောင်းပါလေးပေါ့နော်မတ်နီဆိုတာကဟလာနံပေါ့တနည်းအားဖြင့်ဆရာတို့ဟလာ noun အင်္ဂလိပ်လိုဆိုရင် noun မြန်မာလိုဆိုရင်တော့နံပေါ့အဲ့ဒီမတ်နီဆိုတာကိုပို့ပြီးတော့ထူးခြားသွားအောင်လို့ဆရာတို့အသုံးပြုမယ်ဆိုရင်လှပသောမတ်နီဟုတ်ပြီလှပသောမတ်နီကိုဘာသွားလို့လဲအထူးပြုတယ်အဲ့ဒါကြောင့်လှပသောနာမဝိသေသနနာမ်ကိုအထူးပြုတာဖြစ်တဲ့အတွက်နာမဝိသေသနအင်္ဂလိပ်လိုဆိုရင်တော့ adjective ဖြစ်သွားတယ်ဟုတ်ပြီနော်လာနောက်တစ်ခါဆရာတို့မတ်နီကိုထပ်ထူးပြုမယ်အရက်ရှိသောမတ်နီလာအရက်ရှိသောမတ်နီအရက်ရှိတဲ့မတ်နီမတ်နီကိုအရက်ရှိတာဘာလို့လိုက်တာလဲအထူးပြုလိုက်တာဒါကြောင့်အရက်ရှိသောအရက်ရှိတဲ့ဆိုတဲ့အတုံးဟာနာမဝိသေသနဖြစ်သွားတယ်နော်နာမ်ကိုအထူးပြုတာအင်္ဂလိပ်လိုဆိုရင်တော့ adjective ဖြစ်သွားတယ်ဟုတ်ပြီအဲ့ဒီ adjective တွေကိုမှထပ်ပြီးတော့သူ့ရဲ့ degree ထပ်ခွဲပါတယ်စောစောကဆရာတို့လှပသောဆိုတဲ့အရာကိုဆရာတို့ပြန်ပြီးခွဲမယ်လှပသောဒါနာမဝိသေသနဖြစ်တယ်ဆိုတာလေစောစောကဆရာပြောပြီးခဲ့ပြီနော်ဘယ်လို degree တွေထပ်ခွဲလဲဆိုတော့လှပတာတောင်ရိုးရိုးလှပတာမဟုတ်တော့ဘူးပို၍လှပသောဟုတ်ပြီနော်ပို၍လှပသောဆိုတော့ရိုးရိုးလှပတာလေပို့ပြီးတော့ဘာဖြစ်သွားလဲမြင့်သွားတယ်နော်ဒါကိုဆရာတို့ကဟလာ comparative adjective လို့ခေါ်တယ်လွယ်လွယ်နဲ့ဆရာတို့နားလည်လွယ်အောင်လို့တော့ဆရာကဒါကို adjective number 2လို့လာတစိမ့်ကပ်ပေးထားတယ်ပေါ့နော်ဒါလေးမှတ်ထားပြီးပေါ့သင်ခန်းစာတွေကိုဆရာတို့ဖြည့်ရှင်းကြတဲ့အခါမှာ adjective number 2ဆိုတာက comparative adjective ကိုပြောတာဖြစ်ပါတယ်နောက်တစ်ခုဟာဆရာတို့လှပသောပို၍လှပသောနောက်တစ်ခုဟာဟလာအလှဆုံးဖြစ်သောအလှဆုံးဖြစ်သောဆိုတာကြတော့ဟလာအမြင့်ဆုံးကိုရောက်သွားပြီဒါကဆရာတို့အင်္ဂလိပ်လိုဆိုရင် superlative adjective လို့ခေါ်ပါတယ်ဒါအမြင့်ဆုံးပေါ့နော်ဆရာတို့သင်ကြားပို့ချရေးလွယ်ကူအောင်လို့ adjective number 3လို့မှတ်ကြည့်အောင်အဲ့လိုဆရာတို့ degree တွေကိုပြန်ခွဲပါတယ်အဲ့တော့နော်ဆရာတို့လားအောက်ကစာပိုက်ကလေးတွေကိုဖတ်ကြည့်အောင် positive degree the base forms of the adjectives or adverb ဒါကတော့ဆရာတို့ဟလာတာမန် degree ပေါ့နော်တာမန် adjective adverb ကိုပြောတာဖြစ်ပါတယ် it does not show comparison ဟုတ်ပြီဒါနှိုင်းယှဉ်မှုဘာမှမပါဘူးနော်တာမန် adjective မှာနှိုင်းယှဉ်မှုဘာမှမပါဘူးတဲ့တော့ adjective တွေကို degree မြင့်သွားတာဘာဖြစ်လို့လဲဆိုတော့နှိုင်းယှဉ်မှုတွေပါလာလို့မလို့ degree မြင့်သွားတာလှပသည်လှပသောဟုတ်လားအဲ့ဒီလှပသောဆိုတဲ့နေရာမှာနှိုင်းယှဉ်မှုဘာမှမပါဘူးမတ်နီသည်လှသည်မတ်နီသည်ရက်ရှိသည်မတ်နီသည်စာကြိုးစားသည်လားဘာမှဆရာတို့နှိုင်းယှဉ်စရာမပါသေးဘူးအဲ့တော့နှိုင်းယှဉ်စရာနဲ့ဆရာတို့တွဲပြီးကြည့်မယ်နာမဝိသေသနာမတ်နီသည်ဟလားမတ်ဖြူတဲ့ပို၍လှသည်ဟလားအဲ့ဒီခါကျဘာဖြစ်သွားလဲနှိုင်းယှဉ်စရာပါသွားတယ်ဒါကြောင့်မလို့ तू ကတာမန် adjective ကိုသုံးလို့မရတော့ဘူး तू က comparison နော်နှိုင်းယှဉ်ရတယ်ဟလား adjective ကိုအသုံးပြုရမှာဖြစ်တယ်ထို့အတူပဲမတ်နီဟာဒီအတန်းထဲမှာအလှဆုံးဖြစ်တယ်နှိုင်းယှဉ်တာဖြစ်တယ်အတန်းထဲနဲ့မတ်နီနဲ့နှိုင်းယှဉ်လိုက်တာဒါကြောင့် adjective degree ကိုထပ်ပြီးတော့မြင့်ဖို့လိုတယ်နော်အဲ့တော့ဆရာတို့အောက်ကပုံစံလေးတွေကိုကြည့်အောင် comparative degree the forms and adjectives or adverbs take to compare two things comparative adjective ဆိုတာကဆရာစောစောကပြောသလိုပဲ adjective number 2ကိုပြောတာဖြစ်ပါတယ်နှိုင်းယှဉ်တယ်အဲ့ဒီ comparative adjective ဒါမှမဟုတ်တနည်းအားဖြင့် adjective number 2ကိုကြတော့နှစ်ခုဒါမှမဟုတ်နှစ်ယောက်နော်အကြောင်းအရာဆိုရင်တော့နှစ်ခုပေါ့လူပုဂ္ဂိုလ်ဆိုရင်တော့နှစ်ယောက်
နိုင်ရှင်ပြီးသုံးတဲ့အခါမှာ comparative adjective ကိုသုံးပါတယ် superlative degree superlative degree မှာကြတော့ the forms and adjectives or adverb take to compare three or more things ဟလာအမြင့်ဆုံး degree ဖြစ်တဲ့ superlative degree မှာကြတော့တဲ့သုံးခုဒါမှမဟုတ်သုံးခုရဲ့အထက်အကြောင်းအရာတွေလူပုဂ္ဂိုလ်တွေเนาะအဲ့ဒါမှသုံးပါတယ်ဒါလေးမှတ်ထားမယ်ပေါ့နော်နောက်ပိုင်းဆရာတို့တဖြည်းဖြည်းနဲ့ရှင်းရှင်းနဲ့ပို့သဘောပေါက်ထားမှာပါအဲ့တော့ဆရာတို့ကအောက်ကဟာလေးကိုကြည့်အောင် positive ဆိုတာကတာမန် adjective ကိုပြောတာဖြစ်ပါတယ် comparative ဆိုတာကဟာလား adjective number 2เนาะနှစ်ဦးเนาะနှစ်ခုအဲ့ဒါတွေကိုနှိုင်းယှဉ်တဲ့အခါမှာသုံးပါတယ် superlative အမြင့်ဆုံး degree ဖြစ်ပါတယ် adjective number 3လို့ထားသုံးပါမယ်เนาะသူဟာ3ခုဒါမှမဟုတ်3ယောက်ဒါမှမဟုတ်သူ့ထက်အထက်ကိုနှိုင်းယှဉ်တဲ့အခါမှာသုံးပါတယ်ဒါလေးမှတ်ထားပါဆရာတို့ test တွေပါလေဖြေတဲ့အခါမှာဒီပုံစံလေးကိုဆရာတို့အသုံးပြုပြီးဖြေရမှာဖြစ်ပါတယ်ဘယ် test မှာမဆို TOEFL ပဲဖြစ်ဖြစ် IELTS ပဲဖြစ်ဖြစ် GED ပဲဖြစ်ဖြစ် SAT ပဲဖြစ်ဖြစ်ဆရာတို့ဒီ test တွေကိုဖြေတဲ့အခါမှာဒီ adjective degree တွေကဟလာအနည်းဆုံး2ကြောင်း3ကြောင်းပါပါမယ်အဲ့တော့ positive degree ကိုဆရာတို့ကြည့်အောင် low เนาะ low ဆိုတာကနှိမ်သောဟုတ်ပြီเนาะနှိမ်သောဆိုတဲ့ဟာကိုဆရာတို့เนาะနှိမ်သောဆိုတဲ့အရာတာမန် adjective ဖြစ်ပါတယ်နောက်တစ်ခုဆရာတို့ comparative ကိုဆက်ကြည့်မယ် lower လာ lower ဆိုတာကျတော့ပို၍နှိမ်သောဆိုတဲ့အဓိပ္ပာယ်เนาะ superlative ကိုဆက်ကြည့်ပါမယ် lowest lowest ဆိုတာအနှိမ်ဆုံးဖြစ်သောဆိုတဲ့အဓိပ္ပာယ်เนาะ est ပေါင်းထည့်ထားတယ်အဲ့တော့ဒီတွေကတဖြည်းဖြည်းနဲ့မြင့်သွားတာပေါ့เนาะဟာလားနှိမ်ရဲ့ပိုနှိမ်နဲ့အနှိမ်ဆုံးဖြစ်သော big ကြီးသော bigger bigex comparative မှာ bigger ဆိုပြီးသုံးပါတယ် superlative မှာကျတော့ bigex ဆိုပြီးတော့သုံးထားပါတယ်နောက်တစ်ခုကဟလာ fat ဝါသော fatter ပို၍ဝါသော fatex အဝဆုံးဖြစ်သော est ပေါင်းထည့်ထားပါတယ်ဒါတော့ဆရာတို့ဟလာ comparative နဲ့ superlative အစစ်စစ်ပြောင်းလဲသွားပုံပေါ့နော်ရိုးရိုးတာမန်နာမဝိသေသနဒါမှမဟုတ်တနည်းအားဖြင့် adjective ကနေပြီးတော့ဟာလာအစစ်စစ်မြင့်တက်သွားပုံပေါ့ဒါက beautiful beautiful ဆိုတော့လှပသောဆိုတာနာမဝိသေသနပါသို့တော့ beautiful ကနေပြီးတော့ comparative လို့ခေါ်တဲ့ adjective number 2ကိုပြောင်းတဲ့အခါမှာ beautiful လို့မရှိပါဘူး beautiful လို့မရှိပါဘူးထိုနည်းတူစွာပဲဟလာ beautiful leg ဆိုပြီးတော့မရှိပါဘူးเนาะအဲ့တော့ beautiful ကနေပြီးတော့ comparative ဖြစ်တဲ့ adjective number 2ကိုပြောင်းတဲ့အခါမှာ more ဆိုတော့ရှေ့ကနေပေါင်းထည့်ရပါတယ် more beautiful လို့ဆိုတော့သုံးရပါတယ် adjective number 3ဖြစ်တဲ့ superlative ကိုပြောင်းတဲ့အခါမှာ most beautiful ဆိုတော့ပြောင်းရပါတယ်ဒါတွေကဆရာတို့မှတ်ထားပါ adjective ဆရာတို့ degree တွေမှာအဲ့ဒီနိုင်ရှင်ချက်ကတော်တော်ရေးကြီးပါတယ်เนาะဟလာ beloved ဆိုတာမှလည်းဒီတိုင်းပါပဲဟလာ beloved beloved est ဆိုပြီးမရှိပါဘူးသူ့ကိုဆရာတို့ adjective degree မြင့်တင်ရင်တဲ့အခါမှာရှေ့ကနေပြီးတော့ more ကပ်ပေးပါမယ်ဟလာရှေ့ကနေပြီးတော့ most ကပ်ပေးပါမယ်ဟလာနောက်တစ်ခု handsome ဟလာ handsome ဆိုတဲ့နေရာမှာလည်း est ပေါင်းထည့်လို့မရပါဘူး more most ရှေ့ကနေပြီးတော့ပေါင်းထည့်ပေးရပါမယ်ဒါလေးကိုဆရာတို့သေသေးချာချာမှတ်ထားပါ test တွေမှာဒီပုံစံဆရာတို့သုံးရပါမယ်เนาะဒီပုံစံလေးတွေကိုအသုံးပြုပြီးတော့မေးခွန်းတွေကိုဖြေရပါမယ် height higher heightax height higher heightax မှာကြတော့เนาะဒါရှေ့အပေါ်ပိုင်းမှာပြောခဲ့သလိုပေါ့ est ပေါင်းထည့်လို့ရတယ်เนาะအဲ့တော့ဆရာတို့က est ပေါင်းထည့်လို့ရတယ်နာမဝိသေသနတွေရဲ့ရှေ့မှာမိုးတွေ most တွေမလိုက်ဘူးဟုတ်ပြီเนาะမိုးတွေ
most မလိုက်ဘူးဒါလေးကိုတော့ဆရာတို့တည်တည်ချာချာမှတ်ထားနော်ဟုတ်လားတချို့ကကြတော့ဆရာတို့ test တွေပါတွေမှာဆိုရင်အဲ့ဒါခဏခဏဆရာတို့မေးပါတယ်နော်ဥပမာဆိုကြပါစို့ဟုတ်လား more lower more bigger ဆိုပြီးရှိသလားမရှိဘူးနော်ဒါလေးတည်ချာမှတ်ထားမယ်နောက်တစ်ခုကတခါ most most lowest most biggest ဆိုလည်းမရှိဘူးနော် biggest ဆိုရင် biggest တိုက်ရိုက်သုံးတယ် lowest ဆိုရင် lowest တိုက်ရိုက်သုံးတယ်ဟုတ်လားအဲ့တော့အောက်ကစာပိုက်ကလေးကိုဖတ်ကြည့်မယ် use the comparative degree နော် er or more for နော်အဲ့တော့ comparative လို့ခေါ်တဲ့အခြေအနေနံပါတ်2ကိုအသုံးပြုတဲ့အခါမှာဟုတ်လား er ဒါမှမဟုတ် more ပေါင်းထည့်ပြီးတော့အသုံးပြုပါတယ် to compare two things အကြောင်းအရာနှစ်ခုလူပုဂ္ဂိုလ်နှစ်ယောက်ကိုနှိုင်းယှဉ်တဲ့အခါမှာသုံးတယ်Your memory is better than mine မင်းရဲ့မှတ်ဉာဏ်ဟာငါရဲ့မှတ်ဉာဏ်နဲ့ပိုကောင်းတယ်ဒီနေရာမှာ better ဆိုတာ good ပေါ့နော် better ဆိုတာက good ကိုပြောတာဖြစ်တယ်ဟုတ်လား good better လား best နှိုင်းယှဉ်တဲ့အခါမှာဆရာတို့မှတ်ထားဖို့ကဟုတ်လား then ဆိုတာလေးနဲ့နှိုင်းယှဉ်ပါမယ် than then ဆိုတာမြန်မာလိုပြောမယ်ဆိုရင် tet ဆိုတဲ့အဓိပ္ပာယ်ပေါ့ tet ဆိုတာမင်းကငါတဲ့အရက်ရှိတယ်မင်းကငါတဲ့ဝတယ်နော်အဲ့လိုနှမ်းရှင်ပြီးတော့ပြောတဲ့အခါမှာ then ဆိုတာလေးနဲ့သုံးမယ်ပေါ့နော် your memory is better than mine နော် better than ဆိုတာဒီနေရာမှာနှစ်ယောက်ကိုနှမ်းရှင်ပြီးပြောတာဖြစ်တဲ့အတွက် adjective number 2လို့ခေါ်တဲ့ comparative ကိုသုံးထားပါတယ်နောက်တစ်ခုက Donald Trump is more successful than Donald Ducks and Dunho ဒီနေရာမှာနှစ်ယောက်ကိုနှမ်းရှင်ပြီးသုံးထားတာပြောထားတာဖြစ်တဲ့အတွက်ဟလာ adjective number 2 comparative ကိုဆရာတို့သုံးထားပါတယ်ဟလာသို့တော့ successful လို့ပြောတဲ့အခါမှာ successful ကိုဆရာတို့ adjective number 2လို့ခေါ်တဲ့ comparative ကိုပြောင်းတဲ့အခါမှာ successful နော် successful ဆိုပြီးတော့မရှိပါဘူးရှေ့ကနေပြီးတော့ more ခံသုံးပေးရပါတယ်ဒါကတော့ adjective number 2နဲ့ပတ်သက်တဲ့ဟာပဲဖြစ်ပါတယ်နောက်တစ်ခုဆက်ကြည့်ပါမယ် use the superlative formဒါအမြင့်ဆုံး degree ပေါ့နော် adjective number 3 est or most most ဒီကျတော့သုံးမယ်ပေါ့ to compare 3 or more things လာအကြောင်းအရာ၃ခုကိုတဲ့ဒါမှမဟုတ်သူ့တဲ့ပိုတဲ့ဟာတွေကိုနှိုင်းယှဉ်တဲ့အခါမှာသုံးမယ်this is the largest room in the house ဒါအိမ်မှာဆိုရင်ဒါဒီခန်းအကျယ်ဆုံးပဲအိမ်မှာဒီခန်းအကျယ်ဆုံးပဲဆိုတော့အခန်းတွေကအများကြီးရှိတာ哦အခန်းတွေအများကြီးရှိတဲ့ထက်ကဒီခန်းအကျယ်ဆုံးလို့ပြောတဲ့အခါမှာဟာလား adjective number 3ဖြစ်တဲ့ largest ဆိုတာကိုသုံးထားပါတယ်သို့တော့ဆရာတို့ကနော် largest လို့ဆရာတို့သုံးတဲ့အခါမှာရှေ့ကနေပြီးတော့ most largest ဆိုပြီးတော့မရှိပါဘူးနော် largest ဆို most ခံစရာမလိုဘူးဓာတ်ရိုက်ဆရာတို့သုံးလို့ရတယ်ဟုတ်ပြီနောက်တစ်ခုဆက်ကြည့်အောင် this is the most awful meeting ဟုတ်ပြီ this is the most awful meeting လို့သုံးတဲ့အခါမှာဟာလား most awful ကိုဆရာတို့ awful ဆိုပြီးတော့မရှိပါဘူး est ပေါင်းထည့်လို့မရပါဘူးရှေ့မှာဆရာပြောခဲ့သလိုပါပဲသူ့ကိုသုံးကျင်နေဆိုရင်ရှေ့ကနေပြီးတော့ most most ဆိုတာခံပြီးသုံးရပါတယ်ဒါလေးကိုဆရာတို့တည်တည်ချာချာမှတ်ထားနော်ဒါကတော့ဆရာတို့အပြင်မှာကိုယ့်ဘာသာကိုဘယ်အရာက est ဒီပေါင်းထည့်တယ်လဲဆိုတာကိုလိုက်ပြီးတော့လေ့လာပါနောက်တစ်ခုက never use or more est and most together ဒါမသုံးရတဲ့ဟာတွေပေါ့နော်ဆရာရှေ့ပိုင်းမှာလည်းဆရာရှင်းပြပြီးခဲ့ပြီဥပမာဆရာတို့ကြည့်အောင်နံပါတ်1မှာ no ဆိုတာကတဲ့နော် no ဆိုတာဒါလို့မသုံးရဘူးတဲ့ this is the more heavier brother ဟုတ်ပါ့ this is the more heavier brother လို့ပြောတဲ့အခါမှာ heavier ဆိုတာကသူကဓာတ်ရိုက်သုံးလို့ရတယ် heavier ဆို adjective number 2လို့ခေါ်တဲ့ comparative အနေနဲ့ဓာတ်ရိုက်သုံးလို့ရတယ်သူ့ကို more ခံသုံးစရာမလိုဘူးဒါကြောင့်မလို့ကျွန်တော် yes နံပါတ်2ကိုကြည့်လိုက်ပါ this is the heavier brother တော့ဓာတ်ရိုက်ဆရာတို့ heavier ဆိုပြီးဆရာတို့သုံးပါတယ်နောက်တစ်ခုဆက်ကြည့်ပါမယ်မသုံးရတဲ့အရာပေါ့ no ဆိုတာမသုံးရဘူး he is the most heaviest brother heaviest ဆိုတာကလည်းလာadjective number 3မှာ
ဓာတ်ရိုက်ဆရာတို့သုံးလို့ရတယ်ရှေ့မှာ most တွေပါခံစရာမလိုတော့ဘူးလားနံပါတ်4ကိုကြည့်လိုက်ပါဒါကတော့အမှန်စာကြောင်းဖြစ်ပါတယ် he is the heaviest brother နော် heaviest ဆိုဓာတ်ရိုက်သုံးပါမယ်အဲ့တော့ adjective degree တွေနဲ့ပတ်သက်လို့